တရက်သီးမှာအဆိုးကျိုးတွေရှိလေတရက်သီးကိုစားသုံးခြင်းကြောင့်လူတွေရဲ့ခန္ဓာကိုယ်ပေါ်မှာဘလို့အကျိုးသက်ရောက်မှုတွေဖြစ်စေလဲဒီဖြေတွေကိုဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ရအောင်ဗျာအားလုံးပဲမင်္ဂလာပါတဘာဝရဲ့လက်ဆောင်များ channel လေးကနေကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော် sharing ပြုလုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့မြန်မာလူမျိုးတွေအလွန်ကြိုက်ကြတဲ့တရက်သီးကိုအလွန်ကျွံစားသုံးရင်ဖြစ်ပေါ်စေတဲ့သူ့ရဲ့ဆိုးကျိုးများကိုဖော်ပြပေးသွားမှာဖြစ်ပါတယ်တရက်သီးပါဗီတာမင် C ဗီတာမင် E ဗီတာမင် B6 ဓာတုဓာတ်ပိုတက်ဆီယမ်မဂနီဆီယမ်တန်ဓာတ်အမြင့်ဓာတ်မဂနီနဲ့ခန္ဓာကိုယ်မရှိမဖြစ်လိုအပ်သောအန်တီအောက်ဆီဒန့်များအဓိကပါဝင်ပါတယ်တရက်သီးဟာကျန်းမာရေးအတွက်ကောင်းမွန်ပေမဲ့လူတည်နေတဲ့ဆိုးကျိုးတွေနဲ့အလွန်အကျွံစားသုံးရင်ဖြစ်လာစေနိုင်တဲ့ဘေးထွက်ဆိုးကျိုးအချက်20ကိုဖော်ပြပေးလိုက်ပါတယ်နံပါတ်1တရက်သီးအစည်းလောင်ခြင်းတရက်သီးခွန်နဲ့အညာမပါတဲ့အဆေးကအစိမ့်ပင်တွေမှာပါတဲ့တံမျိုးဖြစ်လို့နှုတ်ခမ်းနှပေးလေကြောင်းနဲ့အရေပြားတွေမှာအဖူးပိန်ထွက်ပြီးရားရန်ရောင်ရမ်းစေတတ်ပါနေနံပါတ်2တွေးတင်တကြားဓာတ်ကိုယူတီယမ်မြင့်တက်စေခြင်းမဲ့နေတဲ့တရက်သီးမှာသဘာဝတကြားဓာတ်အလွန်များလို့စီးချိုယောဂရှိတဲ့သူတွေအများကြီးစားရင်တော့အလွန်အန္တရာယ်ရှိပါတယ်နံပါတ်3ဝက်ချောင်ကိုပိုးထွက်စေခြင်းတရက်သီးရဲ့အချိုဓာတ်မြင့်မာမှုကြောင့်သွေးတွင်းအင်ဆူလင်ကိုလျှင်မြန်စွာတက်စေပြီးဟော်မုန်းအပြောင်းလဲဖြစ်ခါဝက်ချံကိုပိုထွက်စေပါတယ်။နံပါတ်4ဓာတ်မတည့်တာမျိုးဖြစ်နိုင်စေခြင်းအလက်ရှိရှိသူတွေဟာတရက်သီးမှာပါတဲ့ပရိုတင်းဓာတ်နဲ့မှားရတုပ်ပြန်မှုဖြစ်ပြီးဓာတ်မတည့်တာမျိုးဖြစ်တတ်ပါတယ်။နံပါတ်5ကိုလိုချင်တိုးစီခြင်းတရက်သီးမှာကယ်လိုရီနဲ့ကာဗွန်ဟိုက်ဒရိတ်ပါဝင်မှုများတဲ့အတွက်ပမာဏအများကြီးနေ့စဉ်စားသုံးရင်အဆီစုပုံပြီးကွာလာစေနိုင်ပါတယ်။နံပါတ်6အသေးစီဖုံးခြင်းကိုအားပေးနိုင်ခြင်းတတိတကြားတဲ့အမြောက်များကိုခန္ဓာကိုယ်ကအသေးမှာပဲခြေဖြတ်ရတဲ့အတွက်အလွန်အကျွံအမြဲစားရင်အသေးစီဖုံးတာတွေကိုပိုဆိုးစေနိုင်ပါတယ်။နံပါတ်9ခန္ဓာကိုယ်အပူချိန်မြင့်တက်စေခြင်းအထူးသဖြင့်နွေရာသီလိုအချိန်မျိုးမှာတရက်သီးကိုအများကြီးစားရင်ကိုယ်ရဲအပူကန်ပြီးနှုတ်ခမ်းကွဲတာပါးစပ်နာတာနဲ့မျက်စိနာတာမျိုးဖြစ်တတ်ပါတယ်။ဒါကိုဓမ္မရိုးကျစီးပညာတွေမှာလည်းသတိပေးလိရှိပါတယ်။နံပါတ်8ကြောက်ကယောဂတွေအတွက်အန္တရာယ်ဖြစ်စေနိုင်ခြင်းတရက်သီးမှာပိုတက်ဆီယမ်နဲ့ပါဝင်မှုမြင့်မာလို့ကြောက်ကဆွမ်းဆောင်ရေးကျဆင်းနေသူတွေအများကြီးစားရင်သွေးတွင်းပိုတက်ဆီယမ်များပြီးအန္တရာယ်ရှိနိုင်ပါတယ်။နံပါတ်9ပပူစားခြင်းကိုမြန်ဆန်စေခြင်းတရက်သီးရဲ့အချိုဓာတ်နဲ့ဆေးကတ်တဲ့သဘာဝကတွားကြမှာကြံခဲ့လွယ်လို့စားပြီးခြင်းပလုတ်မကျင်းပပူစားတာကိုဖြစ်စေနိုင်ပါတယ်။နံပါတ်10ကိုယ်ဝန်ဆောင်အမျိုးသမီးများတွင်စီးရိုဖြစ်စေနိုင်ခြင်းကိုယ်ဆောင်ကာလာအတွင်းတရက်သီးမဲ့အလွန်ကျော်စားခြင်းကခန္ဓာကိုယ်စီးရိုဖြစ်နိုင်ခြင်းကိုမြင့်တက်စေပါတယ်။နံပါတ်11ဝမ်းပြက်ဝမ်းလျှောဖြစ်ခြင်းတရက်သီးမှာအမြင်တက်များစွာပါဝင်လို့အလွန်ကျော်စားမိတဲ့အခါဘူးလန်းချောင်းကိုအလွန်မင်းလှုပ်ဆောင်မိပြီးဝမ်းလျှောတတ်ပါနည်းနံပါတ်12ဝမ်းဖိုက်အောင်ခြင်းအထူးသဖြင့်တရက်သီးစိမ်းတွေကိုအများကြီးစားမိတဲ့အခါအဆစ်ဓာတ်များလို့အစာအိမ်အောင်တာဘိုင်းနာတာမျိုးဖြစ်စေနိုင်ပါနဲ့နံပါတ်13အစာအိမ်ယောဂသည်များအတွက်ဆိုးကျိုးဖြစ်ခြင်းတတိတကြားဓာတ်များလို့ဦးလန်းချောင်းလွယ်ကူစွာရောင်ရမ်းတတ်သူတွေမှာလေပွားတာပိုက်ခဲ့တာနဲ့အစာမကြေတာတွေကိုဆိုးရတာဖြစ်ပေါ်စေပါတယ်နံပါတ်14လေ့ကျင့်တတ်ခြင်းနဲ့ရှင်ပူခြင်းအချင်းတက်လွန်ခဲ့တဲ့တရက်သီးစိမ်းဒါမှမဟုတ်တရက်သီးတုပ်တွေကအစာအိမ်အဆစ်ကိုပိုထွက်စေပြီးရေကောင်းပြူတာမျိုးဖြစ်စေပါတယ်နံပါတ်15ဘက်တီးရီးယားကူးစက်နိုင်ခြင်းရှိခြင်းတရက်သီးအခွန်မှာကတ်နေတဲ့အငြိအကြေးတွေဘက်တီးရီးယားတွေကိုမခွဲခင်တေချာရေမဆေးပဲစားရင်အစာအစိတ်တင့်တတ်ပါတယ်နံပါတ်16ဓာတုဆေးဝါးအန္တရာယ်ခံစားနိုင်ရခြင်းဒီကွက်ထဲမှာအမြန်မဲ့အောင်ကယ်လ်ဆီယမ်ကာဘတ်သုံးထားတဲ့တရက်သီးတွေမှာခေါင်းကိုက်ခြင်းမူးဝေခြင်းအာယုံရိုးထိကိုက်ခြင်းနဲ့ဒီရှိမှာကျန်းမာရေးကိုပြင်းထန်စွာထိကိုက်စေနိုင်ပါတယ်နံပါတ်19အဆင့်မြင့်ရောင်သူများနာကျင်မှုပိုဆိုးစေခြင်းတဘာဝတကြားတဲ့များပြောတဲ့အတွက်သွေးတွင်းရောင်ရမ်းမှုကိုအားပေးနိုင်ပြီးအဆင့်မြင့်ရောင်ရမ်းဝေဒနာရှိတဲ့သူတွေနာကျင်မှုကိုပိုဆိုးစေပါတယ်နံပါတ်18ခေါင်းကိုက်ခြင်းနဲ့မူးဝေခြင်းတရက်သီးမဲ့စားသုံးလိုက်ခြင်းကြောင့်တကြားတဲ့ရုတ်တရက်မြင့်တက်လာပြီးပြန်ကျသွားတဲ့အခါတချို့လူတွေမှာကောင်းကြိုက်တာပင်မနှဲနေတာမျိုးခံစားရတတ်ပါတယ်။နံပါတ်19အသက်အန္တရာယ်ရှိသောအလက်ကျစ်ဖြစ်စေနိုင်ခြင်းဒီယောဂမျိုးဟာအလွန်ရှားပါတော့တရက်သီးနဲ့ပြင်းထန်စွာတတ်မှတ်တဲ့သူတွေမှာအသက်ရှူချက်ခြင်းသွေးပေါင်ချခြင်းစတဲ့အသက်အန္တရာယ်ရှိတဲ့အထိဖြစ်စေနိုင်ပါတယ်။နံပါတ်20စားအသောက်မျှတမှုပြပြခြင်းအရသာရှိလွန်းလို့တရက်သီးကိုပဲထမင်းစားသလိုအများကြီးစားမိပြီးခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တဲ့ပရိုတင်းနဲ့ကျန်းမာရေးနဲ့ညီညွတ်တဲ့အဆီဓာတ်တွေချို
ချွတ်တဲ့သွားစေနိုင်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တာတွေကတော့တည်ရသည့်စားသုံးခြင်းကြောင့်ဖြစ်ပေါ်စေနိုင်တဲ့ကျန်းမာရေးဆိုးကျိုးတွေပဲဖြစ်ပါတယ်နောက်တဲ့ဘယ်သီးနှံတွေရဲ့ကောင်းကျိုးဒါမှမဟုတ်ဆိုးကျိုးတွေကိုသိကျင်လဲဆိုတာပုံမှန်မှာအကြံပြုထားခဲ့လို့ရပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်ထားပြီးခဲ့လို့ရပါတယ်အားလုံးပဲကျမ်းမာပျော်ရွှင်နိုင်ကြပါစေခင်ဗျာ